မင်္ဂလာပါရှင်။ဟုတ်ကဲ့ဒီနေ့မွေးနေ့ကတော့အာညမငွေတဲ25နှစ်မြောက်မွေးနေ့လေးပါ။ဟုတ်ဒီမှာ Golden Park Hotel မှာလုပ်ကျင်းပနေပါတယ်ဟုတ်အာကျင်းပတဲ့ခံစားချက်ကတော့အရင်ဝဲတာတယ်ဘာလို့လဲဆိုတော့အားလုံးကလူပညာကြီးကိုမောင်နှမတွေအကုန်လုံးကလည်းလာရောက်အားပေးတယ်အားဖြည့်ကြတယ်အခုအာနာမည်ကြီးတွေအကုန်လုံးလာကြပါတယ်အရင်အဲ့ဒီချိုးချမလို့အရင်ဝဲတာတယ်ဒီနေရာလေးကိုလည်းဟာကိုရန်ပတ်ပိုင်ရှင်ကိုဆိုင်ရမီးယာစပွန်ဆာပေးပါတယ်ဟာလက်ဝဲရန်တာကိုလည်းကိုတူနိုင်ကစပွန်ဆာပေးပါတယ်အင်ကြီး dress ကိုလည်းဒီဇိုင်နာမအိဆန်နာထွန်းကစပွန်ဆာပေးပါတယ်ဟုတ် make up နဲ့စပွန်ကိုလည်းမေကနေနေနဲ့စပင်းကမချာကိုကစပွန်ဆာပေးတာပါတယ်အဲ့ဒါအရင်ဝမ်းတာပါတယ်ဟာမွေးနေ့ကတော့နှစ်စဉ်နှစ်တိုင်းအမြဲတမ်းတော့လှုပ်လာပါတယ်ဒီနှစ်ကတော့မအရင်နဲ့လည်းမတူထူးခြားပါတယ်ဒီမှာပို့ပြီးလဲစစ်စီကားကားလေးနဲ့ကျင်းပဖြစ်တယ်အရင်နှစ်တည်းတော့လည်းပြောပါတယ်အရင်ဝမ်းတာတစ်နှစ်နဲ့တစ်နှစ်ကပို့ပို့ပြီးတော့မိကောင်းဆွေကောင်းတွေများလာတယ်ပို့ပို့ပြီးအပြိတ္တကများလာတော့အရင်ပြောပါတယ်ဟုတ်ဟုတ်ကဲ့ဝါသနာပါပါတယ်မွေးနေ့မှာတော့မိဘမဲ့ကလေးလေးမိဘမဲ့ကလေးကြောင့်မှသွားပြီးလှူဒါန်းပြပါတယ်ဟုတ်ဟုတ်လက်တလုံးလူပညာလှူရှာမှုကတော့တချင်းနေပဲဇတိုက်ဆူပြနေပါတယ်တချင်းအယ်ဘမ်လုတ်ပါမယ်တချင်းနေတွင်းနေပါတယ်ဟုတ်ဟုတ်ကဲ့အာဒီနေ့ဒီချိန်ဒီအပိရပြိသက်တွေအာငွေတန်းလို့လဲခေါ်ပါတယ်အမြဲလဲဆက်ပြီးအားပေးပါအမြဲတမ်းလဲစူးစမ်းပါမယ်လို့ပြောချင်ပါတယ်ရှင်ဟုတ်ဟုတ် thank you ပါကျေးဇူးများကြီးတင်ပါတယ်